ငရကအလုတ်သမားနေ့ဖြစ်တဲ့မေဒီနေ့မှာအလုတ်သမားတွေစုပေါင်းတွေ့ဆုံပွဲတွေလုပ်ပြီးရရှိတဲ့အချက်လက်တွေကိုလွှတ်တော်မှာတင်ပြသွားဖို့ရှိနေပါတယ်။ဒီအကြောင်းပြေဆုံးကတော့ MCN သတင်းနာအောင်ဆန်းကတင်ဆက်ပေးမှာဖြစ်ပါတယ်။126ကြိမ်မြောက်ကမ္ဘာလုတ်သမားများနေ့မေဒီနေ့မှာမြန်မာနိုင်ငံအတွင်းကလုတ်သမားတွေတွေ့ဆုံဆွေးနွေးပြီးရရှိလာတဲ့အချက်လက်တွေကိုလွှတ်တော်မှာတင်ပြသွားမှာဖြစ်တယ်လို့126ကြိမ်မြောက်မေဒီနေ့ကျင်းပရေးကော်မတီကဆိုပါတယ်126ကြိမ်မြောက်မေဒီနေ့ခမ်းနားကိုရေနံချောင်းမြို့နယ်အတွင်းမှာကျင်းပမှာဖြစ်ပြီးနေ့လယ်ပိုင်းမှာမြန်မာနိုင်ငံအနှံပြားကလုတ်သမားတွေစုပေါင်းပြီးအလုတ်သမားခွင့်ရေးဆိုင်ရာအချက်လက်တွေကိုဆွေးနွေးသွားမှာလည်းဖြစ်ပါတယ်အလုသမားတွေစုံကြီးတဲ့ဆွေးနွေးပွဲလုပ်မယ်။စာပေဟောပြောပွဲတွေလုပ်မယ်။လူသမားစုံကြီးတဲ့ဆွေးနွေးပွဲကနေရလာတဲ့ဥပဒေပိုင်းဆိုင်ရာဆွေးနွေးမယ်။ပြီးလို့ရှိရင်ဥပဒေပိုင်းလူသမားသမဂ္ဂတွေမဖွံ့ဖြိုးမတိုးတက်တာကိုပြောမယ်နော်။ International Law တွေကိုချိုးဖောက်ထားတာတွေပြောမယ်။အဲ့ဒီဆွေးနွေးချက်ကရလာရင်ရလက်။အဲ့ဒီအဖြေကိုကျွန်တော်တို့လွှတ်တော်ကိုတင်သွားမှာပါ။ကြီးခဲ့တဲ့နှစ်တွေအတွင်းက social နှင်းနာမှုတွေရှိတဲ့အတွက်အလုသမားတွေစုပေါင်းပြီးစံထဖော်လုပ်ပွဲတွေအများပြဖြစ်ပေါ်ခဲ့ပြီးမယ်။နိုင်ငံတော်အစိုးရအနေနဲ့တိတိယောက်ယောက်ဖြေရှင်းပေးတာမျိုးရှိဖို့ဆိုပါတယ်။မာပြေလို့တမားတို့ဘောကဘလောက်ပြောင်းလဲပြီလဲဆိုတော့ကျမတို့ကစဉ်းစားအမကူကလုံးလုံးမပြောင်းလဲဘူးလို့တော့ပြောနိုင်တယ်။ဘာကြောင့်လဲဆိုတော့ minimum wage သတ်မှတ်ပြီးတဲ့နောက်ပိုင်းမှာလုံးတမားတွေအများကြီးဒုက္ခရောက်နေတာကိုတွေ့ရတယ်။ပြီးတော့ပြတ်တန်းထားတဲ့ပြတ်တန်းချက်တွေကိုလည်းမလိုက်နာတဲ့အပြင်အစိုးရကိုယ်တိုင်ကလိုက်ပါမဆောင်ရွက်တဲ့အပြင်အလို့ရှင်တွေရဲ့လိုက်ပါဆောင်ရွက်မှုအားနည်းနေလို့ရှင်တွေကိုဖိအားပေးနိုင်တာအရန်အားနည်းနေ။ဒီနေ့ကြောင်းမျိုးနယ်မှာကျင်းပမယ်မေဒီနေ့ခမ်းနားပွဲကိုမြန်မာနိုင်ငံအလို့သမားလှူရှားမှုနဲ့တမန်ရေးအတွေ့အကြုံတွေကိုအလို့သမားထုအတွင်ပုံမသိရှိလာစေဖို့မူဝါဒနဲ့လုပ်ငန်းစဉ်တွေခိုင်မာတဲ့အလို့သမားတမကတွေဖွဲ့ချုပ်တွေအများပြားပေါ်ပေါက်လာစေဖို့အလို့သမားထုအခွင့်အရေးကိုကာကွယ်မြင့်တင်နိုင်စေဖို့စတဲ့ရည်ရွယ်ချက်တွေနဲ့ကျင်းပသွားမှာဖြစ်တယ်လို့သိရပါပါတယ်ခင်ဗျာ